ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အာနာဖစစ်တတ်တဲ့သူကိုရန်ဝင်ရေးစကားပြောစီယုံကြည့်လိုက်တော့အခါတဲ့ပြောပြပါပြီ။ကိုနေမျိုးစင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်ကြမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်အာခရနီပီတနေရပေါ့နော်ဖွင့်လင်းပြောရရင်တော့ဖက်စစ်တပ်ရဲ့စစ်စခန်းနေနဲ့ခြေလမ်းအနည်းငယ်กว่ามาကျွန်တော်ရှိပါတယ်ခြေလမ်းလို့ဆိုပါတော့ခြေလမ်းအနည်းငယ်အကွာမှာကျွန်တော်ရှိနေပါတယ်။ဘယ်နေရာလဲလို့မပြောပြရစီနဲ့။နည်းနည်းလောက်ပိန်သွားတယ်ခွင့်လို့ခီးနဲ့ပင်မှန်းမှန်းသွားထားတယ်ကွာ။အဲ့တော့ဖစစ်တပ်တွေကရရှိပေါ့နော်။ခေါင်းဆောင်နေနဲ့ကျွန်တော်စောစောအသားစကားပြောခဲ့ပါတယ်။ပိုက်ကျွန်တော်တွန်လိုင်းတပ်တွေကဝိုင်းပတ်ပိတ်ဆို့ထားတဲ့စစ်စခန်းတွေကိုကျွန်တော်ဗားစကားပြောခဲ့ပါစစ်စခန်းတွေဒေသကြီးကိုဝင်ခဲ့ပါတယ်ဘယ်လိုတို့တို့ရဲ့လူလာချက်တွေတို့ရဲ့အခြေအနေလေးတွေကျွန်တော်တီးခေါက်မေးစမ်းကြည့်ခဲ့ပါတယ်ကြည့်ခဲ့ပြီးကျွန်တော်ဘက်ကဘယ်လိုပြင်ဆင်ထားတယ်ဘယ်လိုမျိုးကိုယ့်ဘက်ကိုပဲပြောင်းလာတဲ့လူတွေကိုသူတစ်ဖြင့်နိုင်ငံတကာစစ်ရာဇဝတ်ခုံရုံးနေကနေပြီးတော့အခြေမြွေတရားစွဲပြီးတော့စစ်ရာဇဝတ်ကောင်တရားခံပြေးဖြစ်ကြီးညာခံရနိုင်တဲ့မင်းအွန်လိုင်းကြီးကအနေထားရပိုင်တော်တွင်ဖြစ်လာနိုင်ကြရှိတော့မင်းတို့ကိုအုပ်ချုပ်မိန်ပေးနေတဲ့မင်းအွန်လိုင်းဟာနိုင်ငံတကာအလိုရှိတဲ့စစ်ရာဇဝတ်မှုတရားခံဖြစ်သွားပြီဆိုရင်မင်းတို့ဟာလည်းပဲဘလို့လျောက်တရားမဝင်တဲ့စစ်ရာဇဝတ်မှုစစ်ရာဇဝတ်ကောင်ဝန်ရံပြီးဥဆောင်တဲ့လက်နက်ကင်အဖွဲ့ဖြစ်သွားလိမ့်မယ်။ဒါကြောင့်မင်းတို့အချိန်မီပြည်သူကြိုးဆိုနေခိုက်တော်လိုင်းအဖွဲ့တွေကဆောင်ဆိုင်နေခိုက်မင်းတို့ပူးပေါင်းကြပါ။အဲကျွန်တော်လေရာရှိအကြီးမှုလုပ်တဲ့တာမှုလုပ်တဲ့လူကတော့အင်တင်တင်နေနေတော့ရှိတာပေါ့နော်ဒါပေမဲ့သူလည်းစိတ်ထဲမှာဆန္ဒရှိနေပါအချိန်မှန်နဲ့သူတိနေပါလေသူတိနေတယ်ဒီလောက်ကင်ကာဗျူဟာဒီဒါကဆာလက်နက်ချတာတွေရောရခိုင်ပြည်ကတက်မလာဒီဗျူဟာလိုက်လက်နက်ချတာတွေရောအကုန်လုံးသူတိနေတယ်တိနေပြီမဲ့သူဟာစိုးထိတ်နေတယ်ပေါ့နော်အနာဂတ်အတွက်တစုံတရာဘူးပေါ့အဲ့ဒါကိုသူစိုးထိတ်တဲ့အရာတွေကိုစိုးထိတ်စရာမလိုဘူးဆိုတဲ့အကြောင်းကျွန်တော်တို့ရှင်းပြခဲ့တယ်ကျွန်တော်မိတ်ဆွေတွေတော့ဝိုင်းတည်ပြေးတာပေါ့အာဖက်စစ်ဂျမ်ပတ်တက်တွေကိုဝင်မသွားဘူးလीတော့မတွေ့ရဘူးလीကျွန်တော်ရဲ့ဒီလုပ်ဘော်ကန်ဖက်တွေကတော့လန်တည်ပြေးပါတယ်မှတ်မှတ်ကျွန်တော်ပြောပြလိုက်ပါတယ်အဲ့ဒီတမူးဆိုတဲ့ပုံကိုကျွန်တော်ထက်အများကြီးကျူနီယာကြပါတယ်ငါလို့လိပ်ပြလဲလုံတယ်တိတ်ခါလဲယုံတယ်ငါလုံနေတဲ့အလုပ်ကပြည်သူကာကွယ်နေတဲ့ပြည်သူစစ်သားတယောက်ဖြစ်တဲ့တကြောင်လုံတဲ့အလုပ်တွေအားလုံးကိုကိုယုံကြည်စေနဲ့မင်းတို့တပ်စခန်းထဲတည်ဝင်လာပြီးငါစကားပြောတာလူလဲလက်ခံပါမင်းကွာလို့အခုမင်းကမင်းပြည်သူကောက်ွေးစစ်သားလို့ခေါ်ပြီးမင်းအခုအပြင်ထွက်ရလားသူမထွက်ရပါဘူးဘာလို့ဆိုတော့တော်လိုက်ပတ်တက်တရားအကုန်ပေါက်ဝိုင်းပတ်ပေးဆိုတာပေးဆိုတာဘယ်လောက်ဆိုးလဲဆိုတော့သူတို့တပ်စခန်းအရှိမထားတဲ့လူညွင်းဂိတ်ကိုကျွန်တော်လည်းပြန်ထွက်လာရောဒေသကတိုင်သာတပ်ဖွဲ့တွေကတယောက်ကရင်မူးလာပြီးတော့ပြောင်းငါ့ကိုစစ်သားပေးတဲ့နဲ့ရင့်နေလို့ကျွန်တော်ဝင်ပြီးတော့မထဲပြန်ပြေးခဲ့သူတို့ခင်ဗျာတောက်ပြီးတော့ဒေသလူညွင်းရင်အရာလူညွင်းလာနိုင်စားမဲ့ဘုံကျဲလို့ပြည်သူလူထုတွေထိခိုက်ဒဏ်ရာသိကြမှာကိုဆူရတဲ့အတွက်ကြောင့်တော်လိုင်းတပ်ဖွဲ့တွေကချင်းချိန်နေကြရတာဖြစ်တယ်သူတို့ကိုကြောက်နေလို့မဟုတ်ဘူးမင်းတို့ကိုကြောက်နေလို့မဟုတ်ဘူးကျွန်တော်ပြောပြရခဲ့တယ်သူတို့သူလည်းတည်တယ်ဒါလက်ရှိကျွန်တော်ရောက်နေတဲ့နေရာပါဘယ်နေရာလဲကျွန်တော်မပြောပါဘူးကျွန်တော်မလိမ္မာဘူးရှင်းကြရင်တော့ဒါလေးပေါ်လာမှာပါတော့စေကျွန်တော်ကဘယ်နေရာမှာဘယ်တပ်စခန်းဆိုတာကိုမပြောဘူးဆိုတာကအဲ့ဒီတပ်ကတိုင်းမှုတွေရရှိတွေရဲ့ဂုဏ်သိက္ခာကိုကျွန်တော်ငဲ့ညာလို့ကျွန်တော်မပြောတာဖြစ်ပါတယ်အဲ့တော့သူတို့လည်းတည်နေတယ်တမလိုက်တွေဒါကစားလိုက်တွေလက်လက်ချတာတွေဗျူဟာလိုက်ဗျူဟာမှုတွေလက်လက်ချသူတို့တည်နေတယ်သူတို့လည်းထွက်ပေါက်အတွက်တစုံတရာကိုပြင်နေတယ်ကျွန်တော်ဘက်ကလည်းသူတို့ထွက်လာမယ့်အခြေအနေတွေအတွက်ကိုကြိုးဆိုပြီးနေရာချထားပေးဖို့တွေကျွန်တော်တို့ဂရင်းပြည်နယ်ဂရင်းပြည်နယ် INC က Interim Executive Government ကပြင်ပြီးတော့နဲကော်မတီကနေပြီးတော့ sorry ဒီဗပြောင်းလာတဲ့ရရှိတွေကိုသူ့ရဲ့ထပ်ပြန်အစဉ်တန်းလိုက်ဆက်လိုက်ပြီးတော့နာဂတ်တမတော်မှာအမှုထမ်းနိုင်မှုအတွက်ကျွန်တော်တို့ဘက်ကအာမခံတယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြောပြခဲ့တယ်ပြောပြခဲ့တာကိုလည်းသူလက်ခံတယ်ပေါ့နော်
เออลาดาลีอยู่จนเราไลฟ์ฟรีมดีกว่าเราจะเปรียบเทียบดีชีนี่ดีตอนนี้เชียงหัวเนี่ยเราตอนนี้กูดูได้เอาเมียนี่บาร์เลยกูจะมาสกับพี่เนี่ยเป็นวันจันทร์มาเลยตอนนี้จะไปที่ชิบาร์เลยเนาะมีบ้านพี่ดูลงจุ้ยชีนี่เป็นมิวเป็นเนี่ยบ้านเนี่ยสุดๆจนเราทุกคนเปรียบเทียบกันมีอยู่แล้วเนาะน่าเลยพี่บ้านเนาะฮัลโหลกูเจ้าจุดเนี่ยมาจากไหนมาแต่ยังไงแต่มาไหนตายยังไงเมียอะไรหมดทุกสาขาเนี่ยบัวเรียนยุ่งเถอะพี่ว่าพี่ด
no pia pia kere. Ya mi pia ni pia, nama tenar lembu bau bau bau. Mi bau goi le, eh mi pia ni jare. Minu nibu sabu, minu sabi jo, tamu nama mutanya ni sulen. Mi sen ni set tawon tamu, ngada wujud eh kuni, adu senzal, senzal ni. Sura tawon wujud eh, mi sedar seluji no, ada si mulur le. Ada si musuh ingaruk minu pa wain dah, cemi minu mungji lelu jare. Minu mata yelu mau. Minu lejawan ni bia. Tiada bunga je, biru je, biar macam keliling ni, pahu je, tiga jenuh aja lo, minum mati dia lah. Tapi macam liinga, biar lo mian ayo, ngaru wine pick pickan ini je. No liinga biar mian itu beru, biar macam dia orang pihat doa tu wine pakai susu ni je, minum apa macam tu amel. Biar minum lo dah musim, dah musim ni sura, yang ni orang nak kau macam semua bau, okay, aku izin nanti balik. So. Tukar tu leh tiri, tu sen orang orang lakau kaya macam sen bukti tu tiri. Kalau main yo, mana lasha amne kuat, ngah lasha ni amat sulu, main ngah lapio lah. Okey, bagu ini jono sen lah amne. Kalau, awak cikah, dah muri sen ah, dah muri sen ah, drop sini bi. Kalau biar muri tak kasar muri sulu lumai di, time muri sulu lumai di, mino sen aja lor. Awak cikah kau ni ada tiri, cini main aku tiri, main online di cemui, nengen kasi aja kau yang ni ada video, di dia kaya si, jinya lah video. Entah bogo, panji bebo, mai biar lain. Mereka orang usang ni deh, sedaji di dalam ha, tiada mungkin jumpai sejauh mujulon do, lana kita pergi, jumpai pergi, terkhalat dia pun faham. Kalau menu alam ni, bukan mau pun jiblau dah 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 dah, siapa kau dong jiblau sauna sauna. Panen mah, panatam yang kura kura dolar, menu ada tiada mungkin pergi, tiada mungkin lana kita jumpai pergi, cecim faham, ni jenjar je. Bongjau bama mau. No, bumi apa mama mahu, pihat bami, lama bawa pihat bami, tu tu siapa agak bani. Hello, hello, pidu ye angbu, dolan nu dolan ye angbu, amandia angbu, judia cemio lula ye angbu, jadi lo nikah lagi, tena alu nyaman ni dek kawan pihat hangu, kawan ojo kui, pini lai pun bumi buat perasan ni, apa insan tu dek on cuban nangguin ni, macam agak macam sila lama, pihat angbu ni, dek kubi dek kubi sila yasi lagi, pihat. Nalau nasale ni uye dia sabi lo, tawshak kujuin. Idu alu, suzi ba, ninyo ba, orang itu aku pepe tada, wuinya ma. Idu dia alu kujuin ma, tole di mana, tole di ni, tole di nya, tole di ame. Kilo sek tabi lo, tole di pima, ngaruh tesa singun ya mesra junji je tabi lo, alu wain wain samye jawa alu, jono, tole nyagi ni ne nukun sabar, alu jizi dimai.